ViVO Y03 ပါ RAM 464GB version ကို3,400,000 ဝန်းကျင်နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဘူးကတော့ charger မှာပါတာဖြစ်တဲ့အတွက်ပလေးပါပဲလောဆယ်တော့ကျွန်တော်တို့က charger မပါဘူးเนาะ original charger မပါဘူးမြဲသူတို့လက်ဆောင်တစ်ခါတည်းပေးပါတယ် Y03 ဝယ်မဟိတ်ဆိုရင်ဒီ charger လေးလက်ဆောင်ရပါမယ်ဖွင့်ကြည့်ရအောင်ပါစင်း ejector လေးပါမယ် Type C ဂျိုအာမကန်က user guide 0.7 လောက်အထူကြီးရဲ့ silicon အကြည့်လေးပါပါမယ်နောက်ထပ်ကတော့ကျွန်တော်တို့ရဲ့ entry smartphone တဲ့ပေါ့နော်ဈေးသက်သာတဲ့ဖုန်း Y03 လေးပါပါမယ်ပေါ့အရောင်ကတော့2ရောင်ထွက်တယ်အနက်ရယ်အစိမ်းရယ်ဆိုပြီးတော့ဒီနေ့ကတော့ကျွန်တော်ကတော်တော်များများယောက်ျားလေးတွေကြိုက်နိုင်တဲ့အနက်ရောင်လေးကိုယူလာတာဖြစ်ပါတယ် back cover က matte finish ဆိုပေမဲ့သူ့ရဲ့နောက်ကဒီ plastic back ပဲဖြစ်တာနဲ့အညီကျွန်တော်တို့အနေနဲ့များလက်ရထင်နိုင်တဲ့အနေအထားမှာရှိတယ်ဒီမှာတော့ကျွန်တော်ViVO ဖုန်းဆိုတဲ့အတိုင်း ViVO logo ကြီးပြူးနေအောင်မြင်ရမယ်ဒီမှာတော့ premium lens high performance ဆိုပြီးတော့ရေးပေးထားတာတွေ့ရတယ်ကင်မရာကတော့ entry smartphone ဖြစ်တာနဲ့ညီအရင်ကြီးတော့မမျှော်လင့်နဲ့ပေါ့ViVO ရဲ့ photo processing ကတော့နောက်မှာကျွန်တော်တို့စမ်းပေးမယ်13 megapixel main camera ပါမယ်နောက် depth sensor လို့ sensor လေးတစ်ခုထည့်ပေးထားတယ်နောက် flash me ပါမယ်ပေါ့ဖုန်းရဲ့အထူအနေနဲ့ကတော့ 8.4mm ရှိတယ်သဘောကျစရာကောင်းတာ9000 mAh battery ပါတာကိုသူက 185g ပဲလေးတာဆိုတော့အရင်ကြီးလေးတဲ့ဖုန်းမဟုတ်ဘူးပေါ့ကင်လို့ရတဲ့အနေအထားမှာရှိတယ်ဘောဘက်မှာတော့ speaker တစ်လုံးပါမယ်ဒီဘက်ချမ်းမှာတော့ကျွန်တော် volume up down power button ပါမယ်အောက်ဘက်ချမ်းမှာတော့ 3.5mm audio jack ပါမယ် Type C port ပါမယ် mic ပါမယ်ဆိုတော့ဒီဘက်ဘေးမှာတော့ SIM slot လေးထည့်ပေးထားတာကိုတွေ့ရတယ် SIM card ကတော့ 3 card slot ဖြစ်တဲ့အတွက် SIM card 2 card memory card ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ် display အနေနဲ့ 6.56 inch IPS LCD ကိုပဲသုံးပေးထားတယ် 720p resolution နဲ့ကြည့်ရမယ် 90Hz refresh rate support ပေးမယ်ပေါ့နော် selfie camera ကတော့5 megapixel တက်ဆင်ထားတာတွေ့ရပါတယ်အဲ့တော့ကျွန်တော်တို့စက်လေးလုပ်ပြီးကြည့်မယ်နောက်တစ်ခုကဒီ entry smartphone 3,400,000 ဝန်းကျင်မှာသဘောကျစရာကောင်းတဲ့အချက်တစ်ခုကMDK Helio G85 ကိုသုံးထားတယ်ပေါ့နော်T606 လည်းမဟုတ်ဘူး T612 လည်းမဟုတ်ဘူးနောက်G36 လည်းမဟုတ်ဘဲနဲ့ G85 ကို 3,400,000 ဆိုတော့ဈေးတန်းနေရP2P ကြိုက်တယ်ဟိဆိုလဲ Android smartphone G85 3,400,000 ရတာတော့တန်တယ်ဒါပေမဲ့သူက RAM 464နဲ့လာတာပါကဲဟုတ်ပြီပြီးရင်တော့ဆက်လက်လေးလောက်အောင် security ဘိုင်းအတွက်ကတော့သူက face unlock ပဲထည့်ပေးထားတယ် fingerprint လုံးဝပါဝင်မှာမဟုတ်ပါဘူးပေါ့နော်ကျွန်တော်တို့မြင်တွေ့နေကြTechno Infinite i10 တွေယူနေတဲ့သူဆိုရင်ရွေးချယ်စရာရမယ်အဲ့ကောင်တွေထက်နည်းနည်းအားနေတဲ့တစ်ချက်ကဘာဖြစ်လာနိုင်လို့ဆိုတော့ punch hole နဲ့မလာဘူး notch နဲ့ပဲရမယ်ပေါ့ဒါကတော့ ViVO ရဲ့ entry smartphone တွေကရှာပပ punch hole နဲ့လာတာရှားတယ်လို့ပြောလို့ရတယ်ပေါ့နော် notch နဲ့ပဲလာတာပေါ့ brightness ကဒါတဝက်အနေထားရှိတာတောင်ဆိုတော့လင်းတော့လင်းပါတယ်ဒါပေမဲ့ထုံးစံတိုင်းပဲပေါ့နော်ဒါကျွန်တော်တို့ဈေးသက်သာတဲ့ smartphone တွေရဲ့ထုံးစံတိုင်းအလင်းများတဲ့နေရာမှာတော့မျက်လုံးလေးနည်းနည်းလေးအားစိုက်ရမယ့်အနေအထားမှာရှိတယ် color accuracy ကတော့ကောင်းတယ်လို့ပြောလို့ရတယ်ပေါ့နော်အရောင်သွေးကိုကျွန်တော်တို့ဖွင့်လိုက်တာနဲ့ဒီ entry smartphone တွေဆန်းလို့မြင်ရတဲ့အနေအထားမှာတော့ color အရောင်သွေးပြတာအဆင်ပြေတယ်နောက်ထပ်ကဒီ ViVO officially အလုံးဖြစ်တာနဲ့ညီ Google service ဘာညာတခါတည်းအားလုံးပါပါတယ်ViVO တွေမှာတော့ call recording ကတော့ထုံးစံတိုင်း Google Data အသုံးပြုထားတာဖြစ်တဲ့အတွက် call recording ပါလို့အသုံးပြုမဲ့ဟိတ်ဆိုရင်တော့အတန်ဖမ်းနေသည်လို့អော်ပါမယ် display and brightness ပေါ့နော် display and brightness မှာဆိုရင်ပုံမှန်ပါနေကြ eye protection ပါမယ် eye protection ကတော့အဲ့ကောင်ဖွင့်လိုက်ရင် blue light ကို filter လုပ်တဲ့ဖြစ်တဲ့အတွက် screen ကအဝါရောင်ဘက်ကိုတန်းသွားပါမယ်နောက် depthing သုံးလို့ရမယ်နောက်တစ်ခုကကျွန်တော် color temperature adjustment ကကြတော့color အရောင်သွေးတွေကိုစိတ်ကြိုက်ကျွန်တော်တို့ချိန်လို့ရမယ်နော်1 color ကိုသွားချင်တာလားဒါမှမဟုတ်6 color ကိုသွားချင်တာလားကိုကြည့်မဲ့ရုပ်ထွက်ကိုစိတ်ကြိုက်ပြင်လို့ရပါတယ်ဒီမှာတော့ကျွန်တော်တို့ default နဲ့ပဲထားပြီးတော့စမ်းပြလိုက်ပါမယ်ပေါ့ကဲနောက်ထပ်က screen refresh rate screen refresh rate ကတော့သူကအနိမ့်ဆုံးထားခြင်းနဲ့ဟိဆိုရင်တော့ကျွန်တော် 16Hz ထားပြီးစမ်းလို့ရတယ်ဒီမှာတော့ကျွန်တော်တို့အလိုလျောက်ချိန်ကြီးပေးတဲ့ smart switch နဲ့ပဲစမ်းခဲ့လိုက်ပါမယ်above phone မှာဆိုရင်တော့ဒါဒီမှာတော့ 2.0 လို့ပဲရေးထားအမှန်တော့ Helio G85 ကိုသုံးမိထားပါတယ် RAM 4ကိုမှ memory extension 4GB ရတာဖြစ်တဲ့အတွက်virtual RAM 4GB physical RAM 4GB ဆို 8GB အနေနဲ့အလုပ်လုပ်မယ် Android version 14အသုံးပြုပေးထားတယ် 64GB ROM ပါတယ်ပေါ့ game ဆော့မဲ့သူတွေအတွက်လည်း ViVO ရဲ့ Ultra game ကဒီ G85 မှာထည့်ပေးထားတယ်တေချာကတော့mobile legend တော့ကောင်းကောင်းဒီ G85 က handle လုပ်ပြီးဆော့လို့ရတဲ့အနေအထားမှာတော့ရှိနိုင်တယ်เนาะဒါကတော့ကျွန်တော် e-sport မှုကို on ထားရင် game ထဲမှာ
ကျွန်တော် swipe ဆွဲပြီးတော့ white changer တို့ဒီ notification ပိတ်တာဘာညာမှုကောဘာညာအားလုံးကိုလုပ်လို့ရပါတယ်เนาะ okay ဟုတ်ပါပြီ gyroscope sensor ပါမပါကျွန်တော်တစ်ချက်စမ်းကြည့်အောင်ပေါ့နော် gyroscope test ကမပါဘူးဗျာเนาะသူက gyroscope sensor no ပါ magnetometer လည်းမပါပါဘူးအဲ့တော့မြင်တဲ့အတိုင်းပါပဲအဲ့တော့တကယ်လို့ကိုကဒီကောင်နဲ့entry smartphone ငါတို့တခါတလေ patch ကြီးစောမယ်ဟေးဆိုရင် gyroscope မပါတာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ patch ကြီးလည်းမဆန့်ပြီးတော့ဘူးเนาะ gyro sensor လည်းမပါတော့ဘူးmobile လေးကျန်တော့ G85 နဲ့ကောင်းကောင်းဆော့လို့ရတဲ့အနေအထားမှာရှိမှာသူက recommend ဆိုရင် high လောက်တော့ရနိုင်ပါတယ်အဲ့ဒါကျွန်တော်သက်ဆန်းပေးမယ် ViVO Y03 ရဲ့ G85 မှာရမယ် graphic setting မှာ graphic setting တွေကတော့ဒီမှာမြင်တွေ့ရတဲ့အတိုင်းပဲအများကြီးပွင့်တာတော့မတွေ့ရဘူးကျွန်တော်တို့frame rate က high graphic က high ပေါ့နော်ကျွန်တော်တို့ဘယ်လိုပဲပြောပြောဖုန်း company ကို support ပေးမှလဲဒါတွေကပွင့်မှာပေါ့နော်ဒီဖုန်း company နဲ့ Mondo နဲ့ကလေချိတ်ဆက်ကရှိသေးတယ်ဘာလို့ဆိုတော့ T606 တို့T612 တို့ကဒီထက်တော့ပွင့်နေဒါပေမဲ့ performance ကတကယ်ရှင်းကြည့်ရင်တော့ G85 ကဒီ Android smartphone လေးမှာနည်းနည်းတော့ပိုကောင်းနေတယ်ဒါရှိလိမ့်မယ်ပေါ့နော်ကြည့်ထားပါဒါတော့သူ့မှာရမယ် graphic setting တွေဒီအနေထားနဲ့ဆော့ရင်ဘယ်လိုအနေထားရှိတော့ကျွန်တော်တို့တကယ်လို့ review လုပ်ပြရင်တော့အသေးစိတ်စမ်းပေးပါမယ်သေးတော့မသေးကြသေးဘူးပေါ့နော်ပါဝင်တဲ့ camera feature လေးကိုကြည့်ရအောင်ပါ camera မှာပါဝင်တဲ့ feature တွေအနေနဲ့ဆိုရင်ကျွန်တော်တို့သဘောကျစရာကောင်းမှာက Android smartphone မှာနိုင်မှုပါလာတာကောင်းတယ်နောက် portrait ပါမယ် portrait ကတော့ depth sensor လေးပါထည့်ပေးထားဆိုတော့အဆင်ပြေနိုင်တယ်ပေါ့နော်ပုံရိပ်ကတော့နောက်မှာထည့်ပေးမယ်နောက် photo ပါမယ် video ကတော့ 1080p ပဲဖြစ်ဖို့များပါတယ်เนาะကျွန်တော် video က 1080p 30fps ကအများဆုံးရိုက်လို့ရတာပါဒီမြင်တဲ့အတိုင်းပဲเนาะရှေ့ selfie camera ဆိုရင်လည်း 1080p 30fps ကအများဆုံးရိုက်လို့ရတဲ့ဟာပါနောက်မိုးမှာတော့ panorama မှုပါမယ်document ပါမယ် slow mo ပါမယ် time lapse ပါမယ် pro mo ပါမယ် live photo ပါမယ်ပေါ့ဒါသူ့ပါတဲ့ feature တွေပါဝင်တဲ့ကျွန်တော် camera နဲ့ရိုက်လို့ရတဲ့ပုံထွက်ကတော့နောက်မှထည့်ပေးပါမယ်ဂျားထဲမှာကျွန်တော်တို့တကယ်လို့ watermark ထည့်ခြင်းနေဟိဆိုရင်ဒီ camera ရဲ့ညာဘက်က setting လေးမှာတစ်ချက်နှိမ့်လိုက်ဒီမှာပေါ်လာပြီပေါ့နော်ကျွန်တော်တို့ဘေးပညာချင်းရင်တော့ဒီမှာ grid line လေးထည့် watermark ကတော့ကျွန်တော်တို့ short on ဘာညာပေါ့ဗျာနော်short on ViVO Y03 ပေါ့နော်အဲ့ဒါမှကိုက date တွေဘာတွေတိုင်းနေမထည့်ချင်ဘူးဆိုရင်တော့ပိတ်ထား location ဘာညာထည့်လို့ရပါတယ်เนาะအဲ့တော့ watermark လေးကကိုကင်မရာထဲမှာဝင်ဖွင့်လို့ရပါတယ် ViVO ဖုန်းတွေရဲ့ထုံးစံတိုင်းကတော့ portrait ပုံတွေရိုက်ပြီးဟိဆိုရင် main ကလေးမျက်နှာပဲဖြစ်ဖြစ်ယောက်ျားလေးမျက်နှာပဲဖြစ်ပေါ့နော်ထိုက်တဲ့နဲ့ smooth ပေးတဲ့အနေထားပြင်ပေးတဲ့ image processing filter တွေထည့်သုံးလို့ရတာရှိမယ်ဒါပေမဲ့သူ့တဲ့ဒီနည်းနည်းလေးတောင်းကနန်းပုံများတဲ့ Y70s မှာတော့ဒီတက်ပိုကောင်းတဲ့အတွေ့အကြုံကိုရမယ်မစိုးဘူးပေါ့ဗျာရတာတော့ဒီ selfie camera ဆိုရင်လည်းအဆင်ပြေပါတယ်5 megapixel ဆိုပြီးမြဲလဲအလင်းရောင်ကောင်းကောင်းရတဲ့နေရာမှာရရင်ပုံရိပ်လှလှလေးတော့ရတယ်ပုံမှန်ကျွန်တော်တို့ studio မှာရိုက်တဲ့ပုံရိပ်လေးတွေမှာလည်း vibrant ဖြစ်တဲ့ color လေးတွေကိုရတာတွေ့ရပါတယ်နောက်တစ်ခါဒီကောင်ကသူ့မှာ ultra volume ပေါ့နော် ultra volume လို့ခေါ်တဲ့150ထိချဲ့လို့ရပါတယ်ပုံမှန်ချဲ့ရင် volume က100ဒီမှာဆိုရင်150ထိ audio booster ပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့သူ့အတန်ထွက်အနေထားဘယ်လိုရှိတော့ကျွန်တော်စမ်းကြည့်ရအောင်ပါတန်တော့မဆိုးပါဘူး
မြင်တွေ့ခဲ့တဲ့အတိုင်းပဲပေါ့နော်သူရုပ်ထွက်အနေထားတော့ဟို color accuracy ကောင်းတယ်ဒါပေမဲ့ brightness ကတော့ထုံးစံတိုင်းဒီဈေးဝန်းကျင်မှာရှိတဲ့ Android smartphone တွေကတော့အလင်းနည်းနည်းလေးနည်းရဆိုတာကိုတွေ့ရမယ် speaker ကလည်းကျွန်တော်တို့အရင်သုံးမှုတဲ့ Y02T တို့ Y02 တို့မှာပါတော့ speaker အနေထားပဲရှိတယ်ပေါ့နော်ချဲ့တာတော့ volume boost ပါလာတာပဲဟို decibel အနေနဲ့ဆိုလဲ116ဝန်းကျင်တော့ကျယ်တယ်ပေါ့နော်ဒါအဲ့လောက်ထိတော့ကျယ်ခဲ့တယ်ပုံမှန်ပဲပေါ့နော်အရင်ကြီးတော့ဟိုချီးကျူးစရာမရှိသလိုအရင်စုပ်ပြတ်သက်တွေထဲမှာပါတာတော့မဟုတ်ဘူးပေါ့နော်ဒါသူ့ရဲ့display နဲ့ speaker ရဲ့အနေထားပါအဲ့တော့ကျွန်တော်တို့ဒီနေ့ ViVO Y03 လေးကို unboxing လုပ်ပြီးတော့ first impression တွေနဲ့ပြောရရင်သူ့ရဲ့အကောင်းဆုံးအချက်ကိုအရင်ဆုံးပြောရရင် G85 ကို 3,400 နဲ့ရတာတော့ကောင်းတယ် big quality design အသားနာတော့ ViVO ရဲ့ထုံးစံတိုင်းတက်တက်ရဲ့ပေါ့ပေါ့ပါပါကင်လို့ရအောင်ထုတ်ပေးလိုက်တာဖြစ်တဲ့အတွက်ကတော့သဘောကျမယ်ပေါ့နော်အနဲ့ရောင်ဆိုယောက်ျားလေးတော်တော်များများသဘောကျမယ်ဒီနောက်ဖက်ချမ်းကတော့ matte finish ဆိုပြီးမဲ့လက်ရထင်နိုင်တဲ့အနေအထားလေးရှိနေတာကိုတွေ့ရတယ်ပါဝင်တဲ့ကင်မရာတွေအနေနဲ့ဆိုရင်တော့ဒီစီဝင်းချင်းမှာတော့အဆင်ပြေတယ်ဒါပေမဲ့ကိုက ViVO လဲကြိုက်တယ်ဆိုရင်ဒီကောင့်ထက်နည်းနည်းလေးတက်ပြီးတော့ Y70S ကိုဝယ်လိုက်ရင်ပိုကောင်းတဲ့ပုံရိပ်အရွေသွေးပါတဲ့ကင်မရာကိုရမယ်ဗျာဈေးကတောင်းကန်းနဲ့ပဲကွာတာဆိုတော့ Y70S တက်ဝယ်အဓိကကျတော့ဒီကောင်ဒီအဲ့လို daily drive ကိုချောချောရှူရှူသုံးခြင်းနဲ့ဟိဆိုရင်Y70S ကိုနည်းနည်းလေးကင်မရာ weight short ပြီးထုတ်ထားတဲ့အလုံးလို့ပြောလို့ရတယ်ပေါ့နော် Y70S ကလည်း G85 ဒီကောင်ဒီလည်း G85 နဲ့လာတာပြောစရာကြံခဲ့တာက battery 9000 mAh ကိုမှဒီကောင်ကအားသွင်းရင်ပုံမှန်တွေ့နေကြကျွန်တော်တို့10 watt တော့မဟုတ်တော့ဘူး15 watt ပေါ့နော် Samsung နဲ့တွားစင်တယ်15 watt နဲ့အားသွင်းရမှာဆိုရင်တော့အဲ့ဒီတနာရီခွဲဝန်းကျင်လောက်သွင်းနေဟိဆိုရင်တော့အားပြည့်နိုင်တဲ့အနေအထားမှာရှိပါတယ်9000 mAh ကိုအဲ့တော့ဗျာကျွန်တော်တို့က Android smartphone တွေကိုရွေးလိုက်မယ်ကြည့်လိုက်မယ်ဟိဆိုရင် T6 O6 တွေနောက် T612 တွေ G36 တွေ3သိန်းခွဲအောက်မှာဒီကုမ္ပဏီလုံးတွေဘလူပြန်နေတဲ့နေရာမှာနည်းနည်းလေးperformance ကောင်းနေပို့ပြီးတော့ performance ပိုကောင်းနိုင်တဲ့ G85 SoC ကို3,400နဲ့ရမယ်ဆိုတော့ ViVO Y03 လေးကအဲ့လိုပြန်ချိန်လိုက်ရင်တော့မစိုးဘူးလို့ပြောရင်လည်းကျွန်တော်ဒီနေ့ဗီဒီယိုလေးကိုဒီမှာတင်အဆုံးသတ်ပါမယ်အားလုံးဘိုင်ဘိုင်ပါ